မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဗီဒာညွှန်ကြားမှုဦးစီးဌာနကနေဇူလိုင်လ22ရက်ဒီကနေ့နေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့တွင်မုတ်တုံလျားကောင်းနေပြီးကြံမင်္ဂလာပင်လယ်အော်တွင်မုတ်တုံလျားအထင်အင့်ရှိနေပါမယ်။ဒီကနေ့ညနေတီခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့တွင်နေရာကျကျနေပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရာစစ်စစ်ကျန်းတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာအနှံပြားမိုးထစ်ချုံရွာပြီးရန်ကုန်တိုင်းဒေသကြီး၊အေရဝီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နှင့်မွန်ပြည်နယ်တို့တွင်နေရာကွက်ရိပ်မိုးကြီးနိုင်ပါသည်။ရွာရံရနှုံးပြည့်ဖြစ်ပါသည်။မြဝကျုံမော်၊မုတ်တမာကွေ၊မွန်တနင်္သာရီကံရံတချောင်းနှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်တစ်ခါတည်းရဲ့မိုးတက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါသည်။မိုးတက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာတနင်္သာရီ35မိုင်အထိတိုက်ခတ်နိုင်ပါသည်။ကျန်မြမပင်လယ်ပြင်တွင်လှိုင်းတင့်တင့်ရှိပါမည်။လိုင်းမြမမြဝကျုံမော်မုတ်တမာကွေမွန်တနင်္သာရီကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်၈ပေမှ၁၀ပေခန့်နဲ့ရခိုင်ကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်၄ပေမှ၇ပေခန့်ရှိနိုင်ပါသည်။နောက်နေ့အတွက်ခန့်မှန်းချက်ကတော့ရန်ကုန်တိုင်းဒေသကြီး AR တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပိုလာပါမယ်။နေပြည်တော်မန္တလေးမြို့နဲ့နေတဝိုင်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွှေရရနှုံးပြည့်ဖြစ်ပါသည်။ရန်ကုန်မြို့နယ်ဒီတဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့မိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာပါမယ်။ရွာရံရုံပြည့်ဖြစ်ပါရဲ့ရှင်။